Hello. Collocation question လေးတစ်ခုကိုတူတူပြန်ပြီးဖြေကြည့်ကြရအောင်။အဲ့တော့ဒါလေးကတူတူလေးပေါ့နော်။စာပိုက်လေးကတူတူလေးဆိုတော့အရင် skim and scan လုပ်လိုက်မယ်။ Portrait gallery collection portrait media paper painting ဆိုတော့ဒါဟို art တစ်ခုခုနဲ့ပတ်သက်တဲ့အကြောင်းလေးပြောတဲ့စာပိုက်လေးဖြစ်နေဆိုတော့ idea လေးရပြီပေါ့နော်။ general idea လေးရပြီးပြီဆိုရင်တော့စာပိုက်ကိုစဖတ်ရအောင်။ The National Portrait Gallery's Conservation Department performs one of the gallery's blank function. So, the gallery ရဲ့ conservation ထိန်းသိမ်းတဲ့ department မှာနေပြီးမှာပေါ့နော် gallery ရဲ့ function တွေထဲကဘယ်လိုမျိုး function ဖြစ်မလဲ function တွေထဲတစ်ခုကို perform လုပ်ပါတယ်တဲ့ So, the function က hub function ဆိုပြီးမသုံးဘူး base function ဆိုပြီးမသုံးဘူး center ကတော့ထည့်လို့မရဘူးเนาะဆိုတော့ call လေးပဲကြံနေဆိုတော့အဓိက call function ပေါ့အဓိက function တွေထဲတစ်ခုကို perform လုပ်တယ်တဲ့အဲ့ဒီ function ကဘာလဲဆိုတော့ the long term preservation of all collection items to make them blank now in the future ဆိုတော့အဲ့ဒီ function ကလေဟိုအရင်ကနေစုခဲ့တဲ့ collection items တွေကိုတဲ့အခုရော in the future မှာရောလုပ်လို့ရအောင်ပေါ့เนาะတစ်ခုခုလုပ်လို့ရအောင် to make them အဲ့ဒါတွေကိုဘယ်လိုလုပ်လို့ရအောင်ဟိုသူတို့က preserve လုပ်တယ်လေပေါ့เนาะ preserve လုပ်ထားတယ်လို့ပြောတဲ့အတိတ်တွေကလေဟိုပေါ့ထိမ့်သိမ်းထားတယ်ဆိုတဲ့ဟာကျွန်တော်လေအခုလဲဟိုကောင်းနေနေနောင်လဲကောင်းနေနေပေါ့เนาะ in the future မှာလဲသုံးလို့ရနေနေဆိုတဲ့သဘောတရားလေးတက်ရောက်တယ်ဆိုရင်တော့ဒီ option လေးမှာကြည့်လိုက်မယ်ဆိုခုနပြောလဲ preserve ဆိုတာကို preservation ဆိုတာမျိုးပုံမပေါ်လွင်စီတဲ့စကားလုံးတွေကဘာဖြစ်လဲ so access ကတော့မဖြစ်နိုင်ဘူးပေါ့နော် access ကတော့လူတိုင်း access လုပ်တယ် better accessible famous ဆိုတော့ accessible လေးဖြစ်နေဆိုတော့အခုရောနာရောဟို accessible ပေါ့လူတိုင်းကြည့်နိုင်တယ်သုံးနိုင်ကြည့်နိုင်တယ်တွေ့နိုင်တယ်ဆိုတဲ့တပုံမျိုးပေါ့နော်ဆိုတော့အဲ့လိုဖြစ်နိုင်အောင်ဖြစ်အောင်လို့ preserve လုပ်ထားတယ်ဆိုပြီးဒီ data လေးကိုယူပြီးမှ accessible လေးထည့် So you know the collection dates from the 8th century to present day and blend of portraits in the variety of media so collection တွေကဘယ်ကနေလဲဆိုတော့800စုကနေအခုချိန်အထိပေါ့နော်အဲ့ဒီ collection တွေက800စုကနေအခုချိန်ဒီဘယ်လိုမျိုးတွေလဲ portraits in a variety of media မျိုးစုံသော portraits ဒီပေါ့နော်ပုံကြီးဖြစ်မဲ့ပကြီးတွေဖြစ်မဲ့တပ်ပုံကြီးဖြစ်မဲ့ပေါ့နော် variety of media လို့ပြောတော့မျိုးစုံ media မျိုးစုံကနေလာတယ်တပ်ပုံတို့ video တို့ပကြီးတို့ပပုတို့လက်ရတို့မျိုးစုံပေါ့နော်အဲ့ဒါဖြစ်မဲ့တဲ့ဆိုတော့ဒီကွက်လက်ကလေးမှာဘာထင်လဲဆိုတော့ကြည့်အောင်ဆိုကွက်လက်ရဲ့အနောက်မှာ off လေးရှိတယ်ပေါ့နော်ဒါလေးတစ်ချက်တည်းထားမယ်သူလေးက hints ဖြစ်မယ်3ဖို့အတွက်ပေါ့ဒီထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင် including of portraits facts of portraits connect of portraits consist of portraits ဘယ်ဟာဖြစ်နိုင်လဲအဓိပ္ပာယ် consist of ဖြစ်နိုင်တယ်เนาะဆိုတော့အများကြီး collection မှာပါတယ်800စုကနေအခုအဖြစ်အထိဘာလေးတွေအပါလဲမျိုးစုံ variety of media ကနေလာတဲ့ portrait မျိုးစုံပါဝင်ပါတယ်လို့ဆိုလို့ချင်းတယ်ပေါ့ဟုတ်ပြီကျန်တဲ့အကြောင်းလေးဆက်ဖတ်လိုက်ရအောင် So the gallery employs conservators with blend in a range of disciplines including farming painting paper sculpture and photography so the mali မျိုးစုံသော collection မျိုးစုံပေါ့နော်800စုကနေစတဲ့ collection လေးတွေကိုပါတယ်ဆိုတဲ့အခါကျတော့ gallery က employs အလုပ်ခံရတော့မယ် conservators တွေဆိုတော့ conservators ဆိုတာလူပါထိမ့်သိမ်းဆောက်ရှောက်မဲ့လူတွေသူတို့ကဒီ gallery ထဲမှာခံရတော့မယ်ပေါ့နော်ဆိုတော့အဲ့ဒီထိမ့်သိမ်းဆောက်ရှောက်မဲ့လူတွေကတဲ့ in a range of disciplines ဒါလေးတွေပေါ့နော် with လို့ပြောတဲ့အတွက်ကြောင့်မို့ထိမ့်သိမ်းဆောက်ရှောက်မဲ့လူတွေနဲ့အတူပေါ့နော်အတူပါဖြစ်မယ်လေ range of disciplines တွေဖြစ်မယ်ဆိုတော့အဲ့ဒီ range of disciplines တွေက with နဲ့ဒီမှာတွဲသုံးမယ်ပေါ့နော် quality ဖြစ်မလား expertise ဖြစ်မလား fluent ဖြစ်မလား expert ဖြစ်မလား option လေးခုရှိတဲ့အထဲမှာ expert ကိုတော့ထည့်လို့မရအောင် expert ဆိုတာလူပါ conservators with expert ဆိုတော့ထိမ့်သိမ်းမဲ့လူနဲ့ expert နဲ့ဆိုပြီးအဲ့လိုမသုံးဘူးပေါ့နော်အတိတ်ပဲ
ကြည့်လိုက်လို့ရှင်မဖြစ်နိုင်ဘူးဆိုတော့ expert ကိုခြံခဲ့မယ် eliminate လုပ်လိုက်မယ် fluent ကိုကြည့်ရအောင် fluent ဆိုတာကျွမ်းကျင်တယ်လို့ပြောတာဘာသာစကားကျွမ်းကျင်တာအရေးကျွမ်းကျင်တာဒါမျိုးပြောတာဆိုတော့ဒီမှာက in a range of disciplines လို့ပြောတော့ဒီ fluent လေးကထည့်လို့မရတော့ဆိုရင်တော့ quality နဲ့ expertise ရှိမယ်ဆိုတော့ expertise ပဲဖြစ်ဖို့များတယ်ပေါ့နော် expertise ဆိုတာကျွမ်းကျင်မှုဘယ်နေရာမှာလဲ range of discipline ဒီကဏ္ဍတွေမှာပေါ့နော် farming painting paper ကျွမ်းကျင်ဒီကဏ္ဍတွေမှာကျွမ်းကျင်နေလူပေါ့ထိန်းသိမ်းဆောင်ရှောက်နေလူကို employ လုပ်ရမယ်လုပ်တယ်ဆိုပြီးပြောထားတယ်ဆိုရင် confirm လုပ်ကြည့်ကြည့်မယ် research လေးကြည့်ကြည့်မယ်ပြီးတော့တစ်ခုချင်းစီကိုနားလည်အောင်ဖတ်ပြီးမှရွေးထားတယ်မဖြစ်နိုင်တာလေးကို eliminate လုပ်ပြီးမှကျန်တဲ့ option တွေကရွေးထားတဲ့အဖြေတွေဖြစ်တဲ့အတွက်ကြောင့်မလို့ဖြေထားတဲ့ပေါ့အဖြေလေးအားလုံးကမှန်ပါမယ်ဒီဆိုတင်ပါတယ်